Okay အားလုံးတော်တော်များများသိကြနေကြတယ်ခဏခဏမေးနေကြတယ် green screen တွေကိုဘယ်လိုမျိုးဖောက်ရတာလဲစားတာလဲ chroma ဘယ်လိုစားတာလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီနေ့ video လေးမှာ Adobe After Effects ကိုအသုံးပြုပြီးတော့ရှင်းလင်းပြသပေးသွားမှာဖြစ်ပါတယ် green screen video တွေကိုဘယ်လိုရိုက်ကူးရတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ရှေ့ရ video တွေမှာတော့တင်ပေးခဲ့ပြီးဖြစ်ပါတယ် camera user တွေနောက် lighting ဘယ်လိုပေးရတယ်ဆိုတဲ့ဒီ green screen ကိုဘယ်လိုမျိုးpattern နဲ့နေရာဘယ်လိုထားရတယ်ဆိုတဲ့အကြောင်းအရာလေးတွေပါပြောပြခဲ့ပြီးဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့အဲ့လိုမျိုးရိုက်ကူးထားတဲ့ green screen video လေးကို Adobe After Effects software ထဲမှာဘယ်လိုမျိုး key in လုပ်ရတယ်ပေါ့နော်ပြီးရင် background ကိုဘယ်လိုမျိုးထည့်ရတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ chroma green screen key in လုပ်ရတာကိုစိတ်ဝင်စားတဲ့သူတွေလုပ်ချင်တဲ့သူတွေကကျွန်တော်နဲ့အတူတူ Adobe After Effects software တွေကိုဝင်ရောက်ပြီးတော့လေ့လာကြည့်ကြရအောင် Okay ခုဆိုရင် green screen key in လုပ်ဖို့ဆိုရင် green screen video တစ်ခုလိုအပ်ပါတယ်ကျွန်တော်ကိုယ်တိုင်ဗီဒီယိုရိုက်ပြီးတော့လုပ်ပြခြင်းပဲကျွန်တော်စီမှာ green screen ပိတ်စာမရှိတဲ့အတွက်ကြောင့်မလို့အရင်တော့ကတော့ရှိပါတယ်နောက်ပိုင်းရိုက်ကွင်းမှာပျောက်သွားတော့မရှိတော့ဘူးအဲဒါကြောင့်မလို့ကျွန်တော်ကိုယ်တိုင်ရိုက်ပြဖို့အဆင်မပြေတဲ့အတွက်ကြောင့်မလို့နားလည်ပေးပါအဲ့တော့ကျွန်တော်ဒီမှာဒါပေမဲ့ YouTube မှာတော့အဲ့လိုမျိုးလုပ်ဖို့အတွက် footage တွေအများကြီးရှိပါတယ်ဆက်စချင်းဒါလည်းလည်းကူကူပေါ့နော်သူကဆိုအယောင်လေးတွေကမှန်တဲ့ဗီဒီယိုလေးကိုကျွန်တော်ကင်းလုပ်ပြပါမယ်အဲ့တော့အရင်ဆုံးသူ့ကိုkey in လုပ်မယ်ဆိုရင်ဒီ green screen တွေကိုစားထုတ်မယ်ဆိုရင်ဒီ video တွေကိုကျွန်တော်တို့ key in လုပ်မဲ့ effect တစ်ခုကိုထည့်ပေးရမှာဖြစ်ပါတယ်အဲ့လိုထည့်ဖို့ဆိုရင်အရင်ဆုံးကို key in လုပ်မဲ့ video ကိုအရင်ဆုံး timeline မှာရှိတဲ့ video ကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့ select မှတ်လိုက်မယ် select ဖြစ်သွားပြီဆိုတော့မှဒီ menu bar မှာရှိတဲ့ effect ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် effect ထဲမှာနောက်တော့ဘာထပ်ရွေးရမလဲဆိုတော့ effect ထဲမှာလိုက်ရှာမယ်ဆိုရင်ဒီနားမှာ key in ဆိုတာလေးရှိတယ် key in နဲ့မှာဒီဘက်မှာထပ်ပြီးတော့မှနောက် sub option လေးတစ်ခုပေါ်လာမယ်အဲ့ဒီထဲမှာကျွန်တော် key light 1.2 ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်ရွေးရမှာဖြစ်ပါတယ်ဒီ key light ဆိုတာကတော့ key in လုပ်တဲ့ effect လေးတစ်ခုပါပဲအဲ့ဒါလေးကိုရွေးလိုက်မယ်ဆိုကျွန်တော်ဒီမှာ effect control panel တဲကိုကျွန်တော် key light ဆိုတဲ့ effect လေးရောက်သွားပြီပေါ့နော်โอเคအဲ့ဒါလေးကိုကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီမှာကြည့်မယ်ဆိုရင်ပုံမှာ sync color ဆိုတာလေးရှိတယ်ပေါ့နော်သူကလောလောဆယ် default setting အမဲရောင်ဖြစ်တယ်ကျွန်တော်တို့အဲ့မှာဘာလုပ်ပေးရမလဲဆိုတော့ဒီကို key in လုပ်မဲ့ color ကိုရွေးပေးရမှာဖြစ်ပါတယ်ဒီမှာဆိုတော့ကျွန်တော်အစိမ်းရောင်ဆိုတော့ဒီကနေအစိမ်းရွေးပေးလဲရတယ်ဒါမှမဟုတ်ကိုယ့်အကူဒီက drop shadow လေးနဲ့ဒီဟာလေးနဲ့ကျွန်တော်တို့ကသွားပြီးတော့ကို key in လုပ်မဲ့ color ကိုသွားမှတ်လိုက်လို့လည်းရတယ် match လုပ်လိုက်လို့ရတယ်ဒီကောင်အကောင်းဆုံးကတော့ဒီကောင်လေးနဲ့ drop shadow လေးနဲ့color ကိုသွားမှတ်တာအကောင်းဆုံးနည်းလမ်းဖြစ်ပါတယ်အဲ့ဒါလေးမျိုး click တစ်ချက်နှိပ်ပြီးတော့ select လိုက်မယ်ပြီးတော့ကျွန်တော်ဒီထဲမှာအစိမ်းပေါ့နော်ဒီမှာတော့သူက teacher lighting ကောင်းကောင်းရိုက်ထားတဲ့အတွက်ကြောင့်မို့လို့အကုန်လုံးကတော့စိမ်းနေတယ်နော်အဲကြိုက်တဲ့နေရာအစိမ်း region တွေကကြိုက်တဲ့နေရာတစ်ခုကို click တစ်ချက်နှိပ်လိုက်မယ်နှိပ်လိုက်မယ်ဆိုတာနဲ့ကျွန်တော်ဒီမှာအစိမ်းရောင်ဝင်သွားပြီးတော့ဒီမှာကျတော့မဲသွားတယ်ဒါဆိုရင် key in စားလိုက်ပြီနော်ခုနအစိမ်းရောင်နေမရှိတော့အောက်ခံကအမဲရောင်ဖြစ်တဲ့အတွက်ကြောင့်မို့အမဲရောင်ပေါ်လာပြီပေါ့နော်ဆိုတော့သူ့ရဲ့ဒီ composition setting သဘောတရားအရဘာမှမရှိရင်တော့အမဲရောင်ပြအောင်နော် video ပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ဘာမှမရှိတယ်ဆိုတာကိုအမဲရောင်ပြမှာဖြစ်ပါတယ်ဒါပေမဲ့တကယ်တမ်းကျကျွန်တော်က key in လုပ်မယ်ဆိုရင်ကောင်းတော့ transparency လေးဖွင့်ထားတာအကောင်းဆုံးပါပဲ transparency ဆိုတာဒီနားမှာရှိပါတယ်ဒီ transparency grid ဆိုတာလေးကိုကျွန်တော်ကတစ်ချက်နှိပ်လိုက်မယ်ဆိုတော့မှဒါဆိုသူကဘယ်လောက်ထိပေါက်လဲမပေါက်ဘူးဆိုတာကိုကျွန်တော်ရှားမြင်မှာဖြစ်ပါတယ်ဒီမှာဆိုကျွန်တော်တို့ကခုနဒီ transparency မလုပ်ထားတော့အမဲအချိန်မှာဆိုရင်သူကလုံးလုံးပေါက်နေတယ်အစိမ်းရောင်တွေလုံးဝစားသွားတယ်လို့ထင်ရပါမယ်ကျွန်တော်ဒီမှာဆိုရင် transparency လေးနဲ့ကြည့်လိုက်မယ်ဆိုရင်သူ့ zone ဆွဲကြည့်လိုက်မယ်ဆိုရင်လူကိုပါစားသွားတာကိုတွေ့ရပါလိမ့်မယ်ခုနနော်လူကိုပါဒါလူမှာဆိုရင်အနောက်ကကြားကွက်လိုအကွက်ကလေးတွေကဒီလူရဲ့ဒီအင်ဂျီတွေမှာပေါ်နေတာကိုတွေ့ရပါလိမ့်မယ်ဒါကဘာသဘောကိုပြလဲဆိုတော့ခုန key in လုပ်တဲ့အချိန်မှာလူကိုပါစားသွားတယ်နော်လူခန္ဓာကိုယ်မှာရှိတဲ့အယောင်တွေကိုပါစားသွားတယ်ဒီဘက်မှာဆိုလည်းအဲ့လိုပဲပေါ့နော်အဲ့ဒါလေးတို့ကျွန်တော်တို့ကလုံးရှင်းလင်းသွားအောင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ view ဆိုတဲ့ final result နေရာမှာကျွန်တော်တို့က screen matte ဆိုတာလေးကိုပြောင်းပေးထားရမယ် screen matte ပြောင်းလိုက်ရင်တော့အဖြူနဲ့အမဲပဲမြင်ရဒီအမဲရောင်နဲ့နမိတ်ရှိတဲ့နေရာတွေအကုန်လုံးကလုံးမဲနေရာမှာဖြစ်ပါတယ်အဲ့ဒါမှတကယ်တမ်းစင်တယ်လို့ပြောလို့ရပါတယ်เนาะအခုဆိုရင်ဒီမှာဆိုရင်အမဲရောင်တဲ့နမိတ်ထဲမှာအဖြူတွေအများကြီးကျန်နေသေးတယ်ဒါဆိုရင်တကယ်တမ်းကျတော့မစင်သေးဘူးဆိုတဲ့သဘောပါပဲအဲ့မှာခုနဒီစိမ်းရောင်တွေက
ရောင်တချို့ကကြံနေသေးတယ်ဆိုတဲ့သဘောပေါ့နော်လုံးလုံးကြီးမဲသွားဖို့လုံးလုံးကြီးမဲသွားတယ်ဆိုတော့မှသာဒီကအစိမ်းရောင်တွေလုံးဝပျောက်သွားတယ်လို့သိကြတာဖြစ်ပါတယ်အဲ့လိုပဲစမ်းကြံဘက်အားဖြင့်ဆိုရင်လူခန္ဓာကိုယ်မှာလည်းဖြူရောင်တွေအကုန်လုံးဖြူဆွတ်သွားတဲ့ခါကျတော့မှသာလုံးလုံးပေါ်လာမှာဖြစ်ပါတယ်နှမို့ဆိုရင်ခုနလိုမျိုးပေါ့နော်အနောက်ကလူခန္ဓာကိုယ်စားနေမှာဖြစ်ပါတယ်အခုဒီမှာဆိုရင်လည်းလူခန္ဓာကိုယ်မှာအမဲလေးတွေပေါ်နေတယ်ပေါ့နော်ဒီအမဲလေးတွေပေါ်နေခြင်းအပြင်ဒါဟာလုံးလုံးမရှင်းလင်းသေးဘူးဆိုတဲ့သဘောပဲဖြစ်ပါတယ်အဲ့လိုမျိုးလေးတွေကိုဖြူနဲ့အမဲသဲကွဲအောင်လုပ်ပေးရမှာဖြစ်ပါတယ်သူရဲ့ background ကဒါလုံးလုံးမဲရမယ်ဒီ subject ဖြစ်တဲ့ဒီလူကြတော့လုံးလုံးဖြူရမယ်အဲ့ဒါကတော့ပုံသင်နည်းဖြစ်ပါတယ်အဲ့ဒါအဲ့လိုမျိုးဖြစ်အောင်လုပ်နိုင်မှသာကျွန်တော်တို့က green screen ပဲဖြစ်ဖြစ် blue screen ပဲဖြစ်ဖြစ် keying လောက်တာအောင်မြင်တယ်လို့ပြောလို့ရမှာပေါ့နော် okay အဲ့တော့ဒီမှာဆိုရင်အဲ့လိုမျိုးဖြူနဲ့အမဲသဲကွဲသွားအောင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ screen matte ဆိုတာလေးရှိတယ်ပေါ့နော်ဒီမှာ screen matte ဆိုတာလေးရှိတယ်အဲ screen matte လေးကိုကျွန်တော်ဖွင့်လိုက်မယ်နော် screen matte ဆိုတဲ့ထဲထဲမှာကျွန်တော်ဘာလုပ်ရမလဲဆိုတာမှာ clip black ဆိုတာရှိတယ် black ကိုကျွန်တော်ကမြင့်ပေးလိုက်မယ်မြင့်ပေးလိုက်မယ်ဆိုရင်ကျွန်တော်ခုနသူရဲ့ background ကလုံးဝမဲသွားပြီပေါ့နော်သူရဲ့တန်ဖိုးတစ်ခုလောက်မှာသူကမဲသွားလိမ့်မယ်တန်ဖိုးတစ်ခုမရောက်တဲ့အထိကိုကျွန်တော်မြင့်ပေးမှာဖြစ်ပါတယ်ဒီမှာဆိုတော့သူကတန်ဖိုး20ကျော်လောက်မှနေသူကလုံးလုံးကြီးဆင်သွားပြီဖြစ်ပါတယ်အဲ့တော့လူပဲကျွန်တော်လည်းလူခန္ဓာကိုယ်မှာရှိတဲ့ဖြူရောင်ပေါ်မှာရှိနေတဲ့အမဲတွေကိုဆင်သွားအောင်လို့ဆိုရင် clip white ဆိုတဲ့100ဖြစ်နေတဲ့ဟာလေးကိုကျတော့သူ short ပေးမှာဖြစ်ပါတယ်เนาะသူခုန clip black နဲ့ clip white နဲ့ကသူဆန့်ကျင်ဘက်ဖြစ်ပါတယ် clip black ကိုကျတော့တန်ဖိုးကိုမြင့်ပေးရမယ် clip white ကိုကျတော့100ကနေပြီးတော့မှ short ပေးရမှာဖြစ်ပါတယ်အဲ့တော့ short ကြည့်လိုက်မယ်ဖြည့်ပြီးတော့ short ကြည့်လိုက်မယ်ဆိုရင်ဖြည်းဖြည်းချင်းဖြူလာတာတွေ့ရပါလိမ့်မယ် okay ဒါဆိုတော်တော်လေးဖြူလာပြီဒါပေမဲ့ဒီနားမှာတခြားကြည့်မယ်ဆိုဒီနားမှာအကွက်လေးတွေရှိနေပါသေးတယ်เนาะအဲ့ကွက်လေးတွေကစကျွန်တော်တို့ကဆင်သွားမှရမှာဖြစ်ပါတယ်ဆင်သွားအောင်သူ့ကိုတစ်ခါလေးထပ်ပြီးတော့မှလို့အဲဆိုတော့လုံးလုံးလေးဖြူဆွတ်သွားပြီဖြစ်ပါတယ်โอเคအဲ့ချိန်နေရောက်သွားပြီဆိုတော့မှကျွန်တော်တို့ကပြန်လုပ်ပေးရမလဲဆိုတော့ခုနဒီပေါ်မှာ view မှာ screen matte လောက်ထားတဲ့ဟာလေးကိုကျွန်တော်သွားပြီးတော့ final result ဆိုတာလေးကိုပြန်ရွေးပေးရမယ်ပေါ့နော်အဲဆိုတော့ final result မှာခုနလိုမျိုးနောက်ကဒီနောက်က၄000ကွက်ကလေးတွေကိုဖောက်ပြီးတော့မြင်ရမှာမဟုတ်တော့ဘူးเนาะခုနကဆိုရင်ဒီလူရဲ့ခန္ဓာကိုယ်ပေါ်မှာနောက်မှရှိတဲ့၄000ကွက်ကလေးတွေကသူတို့ရိတ်တိတ်ပေါ်နေတာကိုတွေ့ရနိုင်မှာခုကျတော့လုံးလုံးကင်းစင်သွားပြီပေါ့နော်ဆင်သွားပြီဖြစ်ပါတယ်โอเคအဲ့ဒီသဘောတရားလေးရှိပါတယ်ဒါဆိုတော့လုံးဝ green screen မရှိတော့ဘူးပေါ့နော် green နေမရှိတော့ဘူးလူပဲကျွန်တော်လည်းအကုန်လုံးကိုစားပလိုက်ပြီဖြစ်ပါတယ်အဲ့တော့ဒီချိန်မှာကျွန်တော်တို့ကကျွန်တော် background လေးတစ်ခုသွားရွေးကြည့်ရအောင်ကိုထည့်ကျင်တဲ့ background ပေါ့နော်ဒီမှာဆိုတော့ကျွန်တော် background တွေတော့အများကြီးရှိပါတယ်indoor လား outdoor လားစသဖြင့်ပေါ့နော်ကိုကြိုက်တာကြီးပေါ့နော်လောလောဆယ်အစမ်းအားဖြင့်ဒီ background လေးတစ်ခုကျွန်တော်ထည့်ပြပါမယ် background ကိုကျွန်တော်ဘယ်လိုထည့်ရမလဲဆိုတော့အရေးကြီးတာတော့ background ကတော့ဒီ layer ပေါ့နော်ဒီလူရဲ့ layer ရဲ့အောက်မှာပဲထားမှာဖြစ်ပါတယ်တကယ်လို့အပေါ်မှာထားမယ်ဆိုရင်တော့သူက background ကြီးမြင်ရမယ်လူကိုမြင်ရတော့ပေါ့နော်အဲ့တော့သူဒီ background layer ကတော့ခုန green screen video လေးရဲ့အောက်မှာပဲထားရမယ်ဒီဒါဆိုရင်တော့ video လေးကခုမျိုးလေးရသွားပါပြီနော်သူကိုကျွန်တော် play ကြည့်မယ်ဆိုရင်ခုလိုမျိုးမြင်ရလိမ့်မယ်နော်โอเคဒါကတော့ဒါအလွယ်ကူဆုံးရိုးရှင်းဆုံးနည်းလမ်းပေါ့နော်ပို့ပြီးတော့တက်ရက်ချင်တယ်ဘာလို့ဆိုတော့ဒီအနားလေးတွေကိုကြည့်မယ်အနားလေးတွေကြည့်မယ်ဆိုတော့ဒီအနားလေးတွေကဒီနားလေးတွေမှာ stock လေးတွေရှိတယ်အဲ့ဒါလေးတွေမျိုးကလိုက်ပြီးတော့တက်ပြလို့ရပါတယ်အဲ့ဒါလေးတက်မယ်ဆိုရင်ခုနကကျွန်တော်ဒီ layer မှာရှိတယ်shrink grow ဆိုတာလေးရှိတယ်နော် shrink grow လေးကိုကျွန်တော်နည်းနည်းလေးနှုတ်လိုက်ပေါ့နော်နှုတ်လိုက်ရင်နှုတ်ဘက်ကိုသွားလိုက်မယ်ဆိုရင်ဒါမှဖြစ်မယ်ခုနကျွန်တော်တို့ဒီ line လေးကပျောက်သွားတယ်ပေါ့နော်ပို့ပြီးတော့တက်ရက်သွားတာကိုတွေ့ရလိမ့်မယ်ပေါ့အရန်များသွားရင်သူကနည်းနည်းလေးသူက adjust လုပ်ကြတာပေါ့နော်အရန်ကြီးများသွားမယ်ဆိုရင်လည်းသူကတခါလေအကုန်လုံးစားသွားလိမ့်မယ်စားသွားတဲ့ခါကျရင်ကြည့်မကောင်းဖြစ်တယ်ပေါ့နော်အဲ့တော့အရန်ကြီးများလို့တော့မရပါဘူးနည်းနည်းလေးပေါ့နော်တခါကျအဲ့လိုမျိုးဒီလို line outline တွေပေါ်နေတယ်ပေါ့နော်တခါလေကျရင်ကျွန်တော်တို့ green screen ကင်းလောက်တဲ့အချိန်မှာမတက်မရက်ဖြစ်သွားတဲ့ chroma တွေပါဆိုအဲ့လိုမျိုးတွေအနားတွေပေါ်နေတတ်တယ်ပေါ်နေတဲ့ဟာလေးတွေညောတာနှုတ်ဘက်ကိုစားပေးရတယ်ပေါ့နော်စားလိုက်မယ်ဆိုအခုမျိုးလေးပေါ်လာပေါ့နော်အဲဒါဆိုရင်ပို့ပြီးတော့အနားလေးကတက်တက်ရက်ဖြစ်သွားပါဒီဟာလေးပို့ပြီးတော့ background နဲ့ဒုံးတီဖြစ်ချင်မဲ့ soft လေးဖြစ်ချင်တယ်ဆိုရင်တော့အောက်က screen softness ဆိုတာလေးကိုနည်းနည်းလေးထည့်ပေးလိုက်ပေါ့နော်ဟောဒါဆိုတော့ soft လေးဖြစ်သွားတာတွေ့ရလိမ့်မယ်
နော် soft ကိုကျွန်တော်ဘယ်လောက်ထည့်မလဲပေါ့နော်အဲကျတော့ဘယ်လောက်ထည့်လိုက်တော့နောက်ထပ် background လေးနဲ့မတိမတာလေးရောဆိုဖြစ်သွားတယ်ပေါ့နော်အဲဆိုတော့ပို့ပြီးတော့အဆင်ပြေတာပေါ့အဲဒါကတော့ကျွန်တော်အလွယ်ကူဆုံးနီးလန်းနဲ့ကျွန်တော်ပြပြတာပေါ့နော်ကိုက background မှာမူတည်ပြီးတော့မှအသေးစိတ်လုပ်မယ်ဆိုရင်တော့ background ရဲ့ color တွေပေါ်မှာမူတည်ပြီးတော့မှကိုကလိုက်ပြီးတော့မှချိန်ရတာတွေရှိတယ်ပေါ့နော်ဥပမာပြင်ဒါကတော့ကျွန်တော်က day ပုံစံပေါ့နော်ဒါကလို့ background ကပေါ့နော်background ကအခုလိုမျိုး night ဆိုရင်လည်းကျွန်တော် night night ဆိုရင်တော့သူ့ရဲ့ color တွေပါ brightness တွေနည်းနည်း adjust လုပ်ပြရမှာပေါ့နော်ခုနလိုဒီ color correction တွေကcurve တို့ပါလို့ねပေါ့နော်ဥပမာပြင်သူဒါဆိုရင်သူနည်းနည်းအဲ့လိုသူ background နဲ့နည်းနည်း match ဖြစ်အောင် color match ဖြစ်အောင်နည်းနည်းလုပ်ပြရမယ်အဲ့လိုမျိုးလေးတော့ရှိတယ်ပေါ့နော်ဒီတိုင်းဆိုရင်သူကဒါ day မှာရထားတဲ့ခါကျတော့လည်းနည်းကြီး background တွေကသဟဇာတမဖြစ်ဘူးပေါ့နော်အဲ့လိုမျိုးလေးတွေကျွန်တော်ပြန်ပြီးတော့လုပ်ပြရတာမျိုးတွေတော့ရှိမယ်ပေါ့နော်ဒါဆိုလိုမျိုးလေးပေါ့နော်ဥပမာပြင်ပြန်လာရတယ်ကြလို့နောက်ထပ် outdoor ဆိုလဲ exterior ဆိုလဲ exterior ပေါ့နော် exterior background ထည့်မလားပေါ့နော်ခဏ site ကလေးတွေကသေးနေတယ်ကျွန်တော်တို့ view ကအအောင်ပေါင်းအဲ့တော့ကိုယ်က down ထားတဲ့ဓာတ်ပုံလေးတွေဖြစ်တဲ့ကြောင့်လို့ပေါ့ okay ဒါဆိုရင်တော့ outdoor ရောက်သွားပြီဆိုတော့သူရဲ့ခုနလိုဒီ cut လေးတွေကိုသွားပြီးချိန်လို့ရတယ်နော်ဒါကတော့ဟိုဒါအဓိကတော့ကျွန်တော်တို့က green screen လုပ်တဲ့အခါမှာလိုအပ်တဲ့ဟာလေးတကယ်လို့ကျွန်တော်ဒါရုပ်ကိုကျွန်တော်တို့က depth of field ပုံစံမျိုးပေါ့နော် focus ကိုရုပ်မှထားပြီးနောက်ကဝါမယ်ဆိုရင်လည်းဒီမှာ blur and shadow နဲ့ကျွန်တော်တို့ blur တစ်ခုထည့်ထားလို့ရပါတော့နောက်မှာအဲ့ဒါနည်းနည်းဝါရပါတော့အဲ့လူပေါ်မှာပဲ focus ထားတယ်ဆိုတော့အဲ့လိုမျိုးပုံစံမျိုးလေးတွေကျွန်တော်တို့ဖန်တီးလို့ရပါတယ်နော်ဒါကိုစိတ်ကြိုက်ပါဒါကတော့တသက်မှတ်တမ်းမရှိပါဘူးเนาะအဆင်ပြေလို့လုပ်လို့ရပါတယ်ဟောဒါအခုကတော့ကျွန်တော်ဒါဒီ green screen ကိုကျွန်တော်ဘယ်လိုမျိုးအလွယ်ဖောက်ကြတယ်ဆိုတဲ့နည်းလမ်းလေးကိုပြခြင်းဖြစ်ပါတယ်เนาะတခြားသောကျွန်တော်တို့ဗီဒီယိုတွေဆိုလဲဒါအခြေခံမလို့ဒါတော့လွယ်ကူနေတယ်လို့ထင်ရတယ်ပေါ့တကယ်ကြတော့ green screen ကပို့ပြီးတော့ခက်ခဲရှုပ်ထွေးပါတယ်ဒီကောင်ကတော့အခုဒီမှာတော့ကျွန်တော်တို့ဒါ camera ကို static လို့ခေါ်တဲ့အငြိမ်ရိုက်ထားတဲ့ကတ်တွေပေါ့เนาะတကယ်တမ်း camera လှုပ်တဲ့အခါဒီ background နဲ့ match ဖြစ်အောင် tracking တွေဘယ်လိုလိုက်ရတယ်နောက်ဥပမာတချို့ color တွေကအစိမ်းတွေကမညီမညာအစိမ်းမျိုးတွေဖြစ်နေတယ် light တယ်မှန်တဲ့ဟာမျိုးတွေဆိုရင်ဘယ်လိုစားရတယ်ဆိုတဲ့ဟာမျိုးတွေလည်းကျွန်တော်နောက် lesson တွေကြာရင်အသေးစိတ်ထပ်လုပ်ပြပါအောင်မယ်။ဒီကောင်ကတော့ဒါလွယ်ကူတဲ့လည်းပေါ့နော်ဥပမာအပြင်ဒီလိုမျိုးဒီလိုဗီဒီယိုမျိုးတွေဆိုရင်ဒီမှာသူကအစိမ်းလဲဝတ်ထားသေးတယ်ကင်မရာလဲလှုပ်နေသေးတယ်ပေါ့နော်။အဲဒီခန္ဓာကိုယ်မှာဒီအစိမ်းတွေလဲပါသေးတယ်။ကင်မရာလဲလှုပ်နေသေးတယ်အဲ့ဒါမျိုးဆိုရင်ကျွန်တော်ဘယ်လိုမျိုးကင်းလောက်ရမလဲဆိုတော့ဒါ advance ဖြစ်သွားတာပေါ့ advance ဒါ green screen keying technique တွေဖြစ်သွားပြီပေါ့နော်ဒီမှာဆိုရင်ဒါ tracking point တွေပါလာပြီအဲ့လိုတွေပေါ့ကျွန်တော်ဘယ်လိုစားရမလဲဆိုတော့နောက်ပိုင်း lesson တွေကြာရင်ပြောပြပေးသွားမှာဖြစ်ပါတယ် okay အခုဆိုရင်တော့ Adobe After Effects software ထဲမှာ green screen တွေကိုဘယ်လိုမျိုး keying လုပ်ရတယ် background ထည့်မဲ့ image တွေကိုဘယ်လိုမျိုးထည့်ရတယ်ဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့အကြမ်းပြင်းသဘောပေါက်နားလည်သွားလိမ့်မယ်လို့မျှော်လင့်ပါတယ်ဒါကတော့အခြေခံသဘောတရားလေးဖြစ်ပါတယ်သူကဒါကင်မရာမှတ်လုပ်တဲ့အနေအထားမျိုးမှာကျွန်တော်ဘယ်လိုမျိုး green screen ဖောက်ရတယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်နောက်ပိုင်း lesson တွေကြာရင်တော့ဒီ tracking ပေါ့ကင်မရာလှုပ်ပြီးရိုက်လာတဲ့ green screen တွေကိုလည်းကျွန်တော်တို့ဘယ်လိုမျိုး keying လုပ်ရတယ်ဘယ်လိုမျိုး tracking လုပ်ရတယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လည်းဆက်လက်ပြီးတော့တင်ပြပေးသွားအောင်မှာဖြစ်ပါတယ်။ Okay အခုဗီဒီယိုနဲ့ပတ်သက်ပြီးတော့နားမလည်တာရှိလို့ပဲဖြစ်စေတခြားသောမေးမြန်းနေတာရှိလို့ပဲဖြစ်စေဒီဗီဒီယိုအောက်က comment လေးထဲမှာရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ်။ဒီနေ့ဗီဒီယိုတော့လောက်နေပဲဆုံးသက်လိုက်ပါမယ်။နောက်နေ့ဗီဒီယိုတွေထဲမှာထပ်မံပြီးတော့ဆုံတွေ့ကြမယ်နော်။ Okay